Hi, alo me minglawa. A di ni do bali o ambang sing lo pya shin le lo so yin. Da li ya do tu tu san san man wallet li bo no. Man wallet li ko pya shin ne. Pi ma chi ba o da di khu a ti thwat de man wallet li ri ya Gucci ye egg li ri ya ma chi di lo pyaung pyaung li ri la le. Pi yin di ni the ma bo no di ma Gucci website so yin le be. A di ni twin ma Gucci ye man wallet li ri ya kind bono traditional so yin thru wa sin ja li ri bo no ba li yi shi le lo so yin Gucci canvas ye a paw ma a sain li ri shi ye a sain ne a ni a sin ja li ri shi ye kha ja ye a ni ne nat ya ya a sin ja li ri shi ye da ga lo Gucci ye blue le so yin ho tu ye style bo no le pi yin GG logo man wallet li ri ma twi ya le lo myo LV lo myo monogram canvas ko pyan pi lo Gucci ya le be signature look အနေနဲ့ပြန်ပြီးတော့ယူရဲ့အနေထားမှာရှိတယ်။ဒါချီကအာတတ္တဝါလေးတွေပေါ့တတ္တဝါလေးအကောင်လေးတွေကိုပို့ပြီးတော့ features လောက်တာမျိုးတွေ့ရမယ်။အဲဥပမာအားဖြင့်ဆိုရင်ဒီမှာကြည့်ပါအောင်။ B လေးတွေပေါ့နော်။ B လေးတွေကိုဒီပြားလေးတွေ style ပုံစံမျိုးလေးတွေပြားလေးတွေကို signature look လုပ်ပြီးတော့ Gucci ကယူတယ်။နောက်တစ်ခုက Gucci ရဲ့ဟာမှာပို့ပြီးတော့ဟို manly ဖြစ်တဲ့ design ဆိုရင်ဒီမှာကြည့်ပါအောင်ဝင်းပလီမြေခွေးချာချာကောင်တွေ့နော်အဲ့လိုလေးတွေသူကဟိုပေါ့ animal လေးတွေကိုနဲ့ဒီ canvas နဲ့ပေါင်းပြီးတော့ manly ဆိုင်အောင်စံအောင်ပေါ့နော် manly ဆိုတော့ယောက်ျားပို့ပြီးတော့ယောက်ျား style ပေါ်လွင်တဲ့ပုံစံမျိုးနဲ့သူတို့ရဲ့ wallet လေးတွေကိုဒီဇိုင်းဆင်နေပေါ့အဲ့တော့အမစီမှာ customer တယောက်ကမှားထားတယ်ဒီ wallet လေးကိုအဲ့တော့အားလုံးလေးတွေ့ရအောင်အလားတူပဲမှားထားတဲ့ customer လေးပဲဒီပစ္စည်းကရန်ကုန်ရောက်ဖို့ဆိုရင်အနည်းဆုံးနှစ်ပတ်လောက်ကြာတယ်အဲအဲ့တော့ဒီဟာလေးကိုတစောင်းစောင်းနဲ့ဖြစ်နေရောအတူတူအားလုံးနဲ့တူတူချိန်ပြီးတော့ညှော်မယ်ပေါ့နော်ဒီပစ္စည်းလေးအရောက်ကိုအဲ့တော့ဒီဟာလေးဟာဓာတ်သွားဝယ်ရယ်ဆိုရင်အမတို့ဘာရလဲဆိုရင်အိတ်ကလေးရမယ်အဲ့တော့ customer ဒီအိတ်ရမယ်ဒီနေ့အတွက်ဒါ Gucci ရဲ့အသစ်ထွက်တဲ့အိတ်ကလေးဟာဒီလိုမျိုးအရောက်ပျောက်ပျောက်ပျောက်အရောက်ကြီးလေးနဲ့လာတယ်အဲ့တော့ဒီထဲမှာဘာရှိမလဲဆိုရင်ဒီမှာဘူးလေးပါမယ်အဲ့တော့ဒီ wallet လေးရလက်ဆောင်ပေးလို့လဲလှတယ်ဒါကတော့အမရဲ့လက်ခံ receipt ပေါ့နော်ဒါ Gucci ကနေဝယ်ထားတာဆိုတော့ Gucci လက်ခံ receipt လေးတစ်ခုပါမယ်ဒါကတော့အမတို့လက်ခံနေနဲ့သိမ်းရတာပေါ့နော်အဲ့ဒါပြီးရင်ဟောဆိုအမတို့ဒီ PC လေးတွေကိုရန်ကုန် customer လက်ထက်ရောက်ဖို့ရေးအမတို့က custom ကိုဖြတ်ပြီးရောမှရောက်ရတယ်ဆိုတော့အမတို့အနေနဲ့ဒီ receipt လေးတွေကလက်ခံသိမ်းရတယ်အဲ့တော့ customer ဒီဘာရအောင်လဲဆိုရင်အိတ်ကလေးရမယ်ဘူးလေးရမယ်အဲ့တော့ဒီဘူးလေးရောဒါလို့ပြောရခေါ်တယ် box လို့ခေါ်တယ်အဲ့ box လေးကိုဖွင့်ချစ်လိုက်ရင်ဒီမှာဘာလေးရှိလဲဆိုရင်ဒီမှာကြည့်ဒါလေးက dust bag dust bag ဆိုတော့ဖုံကားတဲ့အိတ်ကလေးပေါ့နော်အဲ့ dust bag အိတ်ကလေးနဲ့ Gucci ဒီဟာလေးရမယ်အဲ့တော့ဒီထဲမှာကြည့်ရအောင်ကဲ snake monogram canvas လို့မျိုးမှာ GG monogram canvas မှာ snake print လေးနဲ့အဲ့တော့မကြည့်ရလှိုင်းနော်ဘာလို့ဆိုလှိုင်းဆိုတော့ဒီကောင်အဓိကဘာလဲဆိုရင် contrast လာတာပေါ့နော် contrast လာတာဆိုတော့ဒီအရောင်ကအလုံးကအနက်လိုမျိုးအခမ်းမာမာဆိုတော့ပို့ပြီးတော့ stable ဖြစ်တဲ့ပုံစံမျိုးအဲ့လိုအနက်လိုမျိုးအခမ်းမာမာကတူကဒီ snake ကတူကရိုးရိုး snake မဟုတ်ဘူး king snake လို့ခေါ်တယ်မှဒီမှာအင်းအင်းအင်ဂျီလေးနဲ့ဝတ်ထားပါပေါ့နော် king snake လို့ခေါ်တယ်အဲ့ king snake ဆိုတော့အမီးကကြတော့ဒီအမီးနောက်မှာအရောင်တရောင်ဒီဟာခေါင်းကတရောင်ပေါ့နော်အဲ့လိုဒီ king snake ဆိုတော့လုံးဝဘလို့လဲဆိုရင် manly ဆိုင်တဲ့ဆန်တဲ့ပုံစံမျိုးပေါ့နော်ယောက်ျားဆန်တဲ့ပုံစံမျိုးဒီဟာလေးကိုကြီးခံလိုက်တာနဲ့ဖြစ်စီကောင်းမှန်းတိတာလေဣနေတာပဲပေါ့နော်အဲ့တော့ twin လေးကိုကြည့်ရအောင် twin မှာပါပါလေးဆိုရင်ဒီမှာအတွင်းမှာသူကဒါတော့ဒီအပိုစားတာပေါ့နော်ဒီအကက်ပါမယ်ဒီမှာတော့ဒါလေးဘာလေးဆိုရင်ဒါ Gucci ကပေးတဲ့ဒါ instruction လိုမျိုးပေါ့နော်တကယ်တော့ Gucci authenticity ဖြစ်ကြောင်းပေါ့နော်ဒါသူတို့ရဲ့အညွန်ဘာသာစကားမျိုးစုံနဲ့ဒီဘာလဲဆိုရင်ဒီဟာလေးကိုဘယ်လို material နဲ့ထုတ်ထားရဲပေါ့နော်အဲ့ဒီအိတ်ကလေးရဲ့အကြောင်းရှင်းပြထားတာဘာသာစကားမျိုးစုံနဲ့ဒါလေးတွေပါမယ် authenticity ကပ်ပါမယ်အဲ့တော့အထဲမှာဘာထည့်လို့ရလဲဆိုရင် bank ကပ်လိုမျိုးထည့်လို့ရတယ်ကက်ကဘယ်နှခုလဲဆိုရင်1 2 3 4ကက်လေးခုကဒီဘက်မှာပြီးရင်ဒီဘက်မှာနောက်ထပ်ပေါ့နော်ဒီကက်အများကြီးထည့်လို့ရတယ်အဲ့အဓိကဒီ8ကက် holder အနေနဲ့ဆိုရင် 8ပေါ့နော် 6 ခုထည့်လို့ရတယ် 6 ကက်ရှော့ရှူထည့်လို့ရတဲ့အပြင်ဒီဘက်တစ်ဖက်ဒီဘက်တစ်ချက်ဆိုအားလုံးပေါ့ကက်ပေါင်း10ခုမကပေါ့နော်10ခုကအနည်းဆုံးရှော့ရှော့ရှူရှူထည့်လို့ရတယ်ပြီးရင်ဒီမှာအထဲမှာကျတော့ဒါပါလဲဆိုရင်ပတ်စံထည့်မယ်နေရပတ်စံထည့်မယ်နေရတော့ဘာလို့ပါနှစ်ခုပါလဲဆိုရင်နှစ်ခုပါတယ်ပေါ့နော်နှစ်ခုအဲ့ဆိုရင်အနောက်တစ်ဖက်ရှေ့တစ်ဖက်ပတ်စံထည့်လို့ရတယ်အဲ့တော့သူကတော့ simply ပြီးရင်ညမှာဘာရှိလဲဆိုရင် Gucci made in Italy ဆိုပြီးတော့တခါတည်းသူတို့ပဲbrand logo လေးကို patch လုပ်ထားတယ် leather သားလေးပေါ်မှာဒါပေမဲ့ပစ္စည်းကတော့တော်တော်လေးကောင်းပါလေ leather သားလေးက
ตีตะตาโออีอีเล่เนี่ยดาลีโอมาบาลุบลาเนี่ยยาวทาเลยส่วนยางก็อย่าอมา9000 ได้ยาวทาล่ะยาวทาไปอ่ะบ่เนาะแต่แม้ตะเกะเกะอมาก็ป่องซี้อเมเนี่ยอัตตะอัจฉะชื่อเนาะซี้เลียดิคาลีจ้ะยังอเนญาชื่อมั้ยซี้ลุจินเลยส่วนมารุดิ customer service team ก็เมลุยาได้ตรุอ่ะดิอมาสมา customer service team reply ပြန် message reply ကြီးပြန်ပေးနေညီမလေးတွေရှိတယ်သူတို့ရဲ့ချက်ချင်းဒီပေါင်ဈေးပေါ်မူတည်ပြီးတော့တွက်ပေးမယ်ပေါ့အဲ့တော့ဒါလေးကအခုမှကြည့် The King State Wallet လေးเนาะလာရယ်နော်သူကဘာလို့လဲဆိုရင်အဓိကဘာလို့ဒီနှစ်ထဲမှာဟိုခက်စားတဲ့ပုံစံမျိုးပေါ့เนาะတကယ်တော့ wallet လေးက man wallet လေးတွေကအောက်လက်မှာလည်းပဲဝယ်လို့ရတယ်ခါကျရင်အခုအမဒါလေးတွေပြပေးနေဆိုတကယ်တော့အမ channel မှာပေါ့เนาะအမ channel ဆိုအမ page ပဲဖြစ်ဖြစ်အမဒီအင်္ဂလန်လူမြန်မာအကောင့်မှာပဲဖြစ်ဖြစ်ယောက်ျားလေးကအရန်နေတယ် ဘာလို့ဆိုအမကိုနိုင်ကိုက main clay ပစ္စည်းတွေပဲလေကိုက friend request တွေမှာ main clay တွေပဲအမလက်ခံတာများတယ်ယောက်ျားလေးကအင်မတန်မှရှားတယ်ဒါပေမဲ့အနည်း customer ပေါ့เนาะတကယ်ကို royalty customer လိုမျိုးခုစီမှာအများမှားနေ customer လေးတွေတယောက်စားနှစ်ယောက်စားယောက်ျားလေးတွေတော့ရှိတယ်ဒါပေမဲ့ဒါလေးကိုဘာလို့ပြပေးလဲဆိုတချို့ကောင်မလေးတွေကလည်းသူတို့ရဲ့ဟိုဒီကောင်လေးတွေပေါ့နော်လက်ဆောင်ပေးချင်တဲ့အခါမျိုးရှိတယ်အဲ့လိုကြရင်သူတို့ကလာလာမင်းမိုက်ပေါ့နော်အဲမန်ဝါလက်လေးလေတင်ပေးပါပေါ့မန်ဝါလက်လေးကိုများသောဖြင့်လူတွေကတော့အောက်လက်ကိုတင်ပေးစီချင်တာပေါ့နော်အောက်လက်ကဈေးသက်တာတယ် အောက်လက်ဒီသုံးသိန်းနဲ့မရအောင်အောက်လက်ဒီရန်ကုန်ရောက်ဆိုရင်၄သိန်းနီးပါး၄သိန်းကျော်လောက်ရှိတယ်အဲ့တော့ကဲ၃သိန်းနဲ့သိန်းနဲ့ကိုချစ်တဲ့သူကဲအောက်လက်ဆိုဘာပဲဖြစ်ဖြစ်ဘာပြောမော်ဒယ်ကြီးတော့မသိတော့ဘောနော်အရင်နှစ်ကဟာဒါမှ2019မော်ဒယ်အသစ်အဲ့တော့သိန်းနဲ့သိန်းလောက်ကိုစားမယ်မဟုတ်ဘူးလေးရတယ်နည်းနည်းဆက်ပြီးတော့လုတ်လိုက်တယ်ဆိုရင်ကောင်လေးရလေလက်ဆောင်ရလေလူလေး
ဒီမှာရှိရဲ့ print လေးက animal print လေးဆိုရင်တော့သေးကြတယ်ဒါကူချီဝါလက်ကလေးပေါ့เนาะပြီးပစ္စည်းကောလက်ကလေးကောင်းတယ်မှာချီအီအီလေးဘာမှမရှိသေးဘူးเนาะအထဲမှာတကယ်လို့အထဲမှာပတ်စံလိုက်အထဲမှာဒုရှိမယ်ဆိုရင်ပိုတော့ဝင်နေတဲ့အီအုံပဲပြီးလေသားရဲ့သဘောတရားအရာသုံးပါများလေးလေသားကအီလေးလေသားအစစ်ဆိုရင်ပေါ့เนาะလေသားအစစ်ဆိုရင်လေသားအပြည့်ဆိုရင်တော့သုံးပါများလေးပျက်စီးရုံယူလေးပေါ့ဒါပေမဲ့အစစ်ဆိုရင်တော့သုံးပါများလေးအီလေးအဲ့လ
ဒါလေးကိုအပြင်မှာဘယ်လိုပုံစံနဲ့ချိမလဲဆိုတာကြည့်ကျင်တဲ့လူလေးတွေအတွက်အမ review လေးလုပ်ပေးထားတယ်ပေါ့နော်အဲ့တော့ဒီတကယ်တော့ဒီအမ night dress လေးဝတ်ထားအော်အားရချင်ရလဲစနေတနင်္ဂနွေရွေးရှိရတော့စနေတနင်္ဂနွေမှာဒီဗီဒီယိုလေးတွေအကုန်လုံးအမပြီးအောင်ရိုက်မယ်အဲအဲ့တော့အိနေအိနေပဲရိုက်လိုက်မယ်ပေါ့နော်အဓိကလူကိုကြည့်ဖို့လည်းမဟုတ်ပါဘူးပစ္စည်းလေးပြချင်တာဆိုတော့အဓိကပစ္စည်းပဲအဲအဓိကပစ္စည်းပဲကြည့်ရမှာပါအဲ့တော့လူကတော့ဒီပုံပဲဒါအိနေပုံဒါဟိုမှဟိုပြူပြင်မိတ်ကပ်တစ်ပိုက်လဲလိမ့်နေတော့ဘာဖြစ်လဲဆိုတော့ဒါလေးရိုက်ပြီးခဏနေအမမျက်နှာတစ်ပြီးတော့အိတ်တော့မှာဆိုတော့ဟိုတတောင်တတာပဲအားလုံးလည်းပဲဒီကအမိုင်းရီဗျူးလေးတွေကိုကြိုက်ကြမယ်လို့ထင်ပါတယ် so အားလုံးပဲကျေးဇူးပါကြည့်ပေးတာဒါလေးကိုကြိုက်တယ်ဆိုရင်အဲ like and share လေးလုပ်ပေးပါဦးเนาะဒါလေး like and share လေးနဲ့အမားတို့ page လေးကိုကူညီပေးပါအောင်အားလုံးပဲကျေးဇူးပါ